လေးပစ္စည်းလေးတွေကကြတော့အတုပ်လိုက်မှာထားတာဒါပထမဆုံးတစ်တုပ်ရောက်လာတာပေါ့နော်ဖောက်ကြည့်တဲ့လောက်လေးပြောရမယ်ဆိုလို့ရှိရင်ဒါ baby hair brush ဒါကကြတော့အသုံးမျိုးပါတာပေါ့နော်ခေါင်းလျှော်ပြီးပြီဆိုရှင်ဥယျာဉ်ပြားလေးကိုဒီ silicone brush ပေါ့နော်အဲ့ဒါလေးနဲ့တိုက်လို့ရတယ်ပြီးလို့ရှိရင်ဒါတော်တော်လေးပြော့တယ်ဒီလောက်ပြော့မယ်လို့တော့မထင်တာဘူးပေါ့နော်ဒီဟာလေးပါတယ်နောက်တစ်ခုကကြတော့ပြီးဒါကတော့ထိတ်ကလုံးနေမှလည်းကလေးမနာမှာပေါ့နော်အဲ့တော့ဒါကြတော့မိခင်တို့ကိုmanual နဲ့ပဲဖြစ်ဖြစ် electric နဲ့ပဲဖြစ်ဖြစ်စုပ်ယူပြပြီဆိုလို့ရှိရင်ဒီ plastic အိတ်ကလေးတွေနဲ့ရေခဲတက်တာတွေမှာဒါfreeze လုပ်ထားပါတော့ကလေးတို့တိုက်ခန်းနေကြလို့ရှိရင်ဒီ first ပြန်လို့ storage bag လေးဒါလေးကအလုံးပေါင်းအလုံး120ပါတယ်ဟာနောက်တစ်ခုကဒါက finish design ပေါ့နော်ကလေးတွေ specifier လေးဆိုလို့ရှိရင်အဲ့တော့သူတို့ဒီမှာ recommend လုပ်ထားတဲ့ brand 5ခုရှိတယ်အဲ့5ခုတွေကတစ်ခုကိုစမ်းဝယ်ကြည့်လိုက်တာပေါ့နော်ဒါ0 to 3 months အတွက် newborn အတွက်ကိုဝယ်မယ်ဆိုလို့ရှိရင်အများကြီးဝယ်ရမှာဒါပေမဲ့huggy တစ်စိတ်ကောင်းလား pampers တစ်စိတ်ကောင်းလားဆိုတာကိုမသိတဲ့ခါကျတော့စမ်းပြီးတော့လောလောဆယ်တစ်ထုပ်ပဲအရင်မှားထားသေးတာပေါ့နော်ပြီးလို့ရှိရင် pampers လည်းထပ်ပြီးတော့မှားမယ်ဒါကြောင့်ဒီတစ်စိတ်လည်းအရင်သုံးရတယ်လို့ပြောရဲပေါ့နော် bottle and dish soap fragrance free ဖြစ်တယ်ပြီးတော့ဒီကလေးရဲ့ဒီ no ဘူးတို့ဘာလို့ပေါ့နော်ကလေးသုံးဆောင်ပစ္စည်းတွေစေးဖို့ရမှာနောက်တစ်ခုကကြတော့ဒီကာတာတစ်စိတ်ကလေတကယ်ဟိုတနေ့ကဆိုင်ကိုရောက်ခဲ့ပြီးပါပြီဆိုင်မှာနည်းနည်းဈေးတွေကဟိုဖြစ်တယ် online ကမှာတဲ့ခါကျတော့တော်တော်တန်တယ်ပေါ့နော် discount ရှိနေလို့လားတော့မသိဘူးတိတ်ပြီး newborn site ကလေးမလေးတေးတာမပြောမနေနဲ့အသားအလုံးကအီလေးနဲ့ဆွဲသားလည်းပါတယ်ပြီးတော့ way zip ကိုမှရွေးပြီးတော့မှာလိုက်တာအပေါ်နဲ့အောက်ပေါ့2way zip ပါမှလည်းဟိုတကယ်လို့ diaper ချိန်တာတို့ဘာလို့ဆိုလို့ရှိရင်ကလေးလည်းဟိုအနှောက်အယှက်မဖြစ်ရဘူးမဟုတ်လို့ရှိရင်အပေါ်ရောအောက်တော့အကုန်လုံးချွတ်နေရမှာပေါ့နော်2way zip ကပြီးတော့ဒီမှာဆိုလို့ရှိရင်လည်းzip ခံတဲ့ဟာတွေပေါ့နော် footer ဆိုခြေကလေးလည်းထပ်ပြီးတော့ဝယ်စရာမလိုတော့ဘူးလက်ဆိုလို့ရှိရင်လည်းလက်မှာဒီလိုမျိုးလေးဟိုခောက်တဲ့ဟာလေးဒီလိုမျိုးလေးခောက်လိုက်မယ်ဆိုလို့ရှိရင်ကလေးရဲ့လက်အိတ်လေးလည်းဖြစ်သွားမယ်ဆိုတော့လက်အိတ်လည်းထပ်ပြီးတော့ရှာပြီးတော့ဝယ်စရာမလိုတော့ဘူးပေါ့နော် zip တွေစမ်းကြည့်ရမယ်တနေ့က easy နှစ်ထည့်သွားဝယ်တယ်ဒါလေးတွေကတော့သူတို့ရဲ့ design လေးကိုသဘောကျလို့သူကတော့3 months ပေါ့နော် newborn တော့မဟုတ်နည်းနည်းလေးကြည့်တယ်သူကဟို newborn မှသာဒီလက်အိတ်ကလေးပါတာပေါ့နော်အဲ newborn မဟုတ်တဲ့ဟာလေးဆိုရှင်အိတ်ဆိုင်မှာကျတော့လက်အိတ်လေးတော့မပါတော့ဒါပေမဲ့လုံးဝဒီ foot တက်တော့ဖြစ်နေသေးတယ်ပြီးတော့သူလည်းဒီတိုင်းပဲ two way zip ပေါ့နေကြလေးနဲ့အင်္ဂလိပ်တွေကတော့တကယ်ပုံမှားမှာပေါ့လောလောဆယ်ကတော့စမ်းပြီးတော့မှားကြည့်တာဒီကာတာဆိုင်ရဟာလေးတော့အသားကတော့တော်တော်လေးကောင်းတယ်ဆွတ်တယ်ပေါ့နော်ဆွတ်တယ်လို့ဖို့အတွက်အနှီးလိုပဲလေးကတော့နှစ်ခုဒါမလျှော်ပါသေးဘူးလျှော်ပြီးတော့မှသူကလည်းနူးညံသွားမှာဒီမှာလည်းရေးထားတယ်လျှော်ခိုင်းတာလည်းမလျှော်ပါသေးဘူးပေါ့နော်ဒါလေးကလည်းအယုတ်ကလေးအဲ့ဒါလည်းအပြင်မှာပဲဝယ်လိုက်တယ်ချစ်စရာလေးသူ့ဒီကြမ်းမြင့်ကိုခင်းမှုပေါ့နော်ချင်းစော့တဲ့လူတွေဆိုလို့ရှိရင်လည်းဒီလိုမျိုးဟာရင်းနဲ့လေအသုံးပြုကြတယ်ပုံမှန်ကတော့ကော်စောဝယ်လိုက်လို့ရှင်တော့ပြီးသွားပါတယ်ဒါပေမဲ့ကော်စောနဲ့ကြတော့ဟိုနားလွတ်ဒီနားလွတ်ဟိုကိုလိုချင်တဲ့နေရာမရမှာဆိုလို့ကိုမသားကိုပဲဒီလိုမျိုးလေးတွေကြတော့ဆက်ပြီးတော့လုပ်လိုက်လို့ရတယ်ပေါ့နော်တပိပတ်ပဲဖြစ်လာမသိဘူးဒါတော့2ချက်အားလုံးပေါင်း2 4 6 8 10 12ချက်ပေါ့အဲ့ဒါကို24ချက်ဝင်လာတယ်အချောင်ကလည်းဟိုအပြာနုလေးပဲဝင်လာလိုက်တယ်ဘာလို့လဲဆိုတော့အင်္ဂါပစ္စည်းတွေတော်တော်များများအပြာကန်တွေများနေတယ်ပြီးတော့ baby white ကတော့တပါကင်လုံးပဲဝယ်လိုက်တော့တယ်။ဒါဆိုအရန်နဲ့သုံးဖြစ်မဲ့ဟာဆိုတော့လေတပါကင်မှလည်းတန်တော့မှာဆိုတပါကင်လိုက်ပဲဝယ်လိုက်တော့တယ်